ချောင်းတွေတဟုတ်ဟုတ်ဆိုးကမြခုံးမွေတွေမြတ်တောင်တွေသပင်တွေအားလုံးဖြူဖွေးနေသည်အဝတ်စားများမှာလည်းဖုံနှုတ်တွေတက်ပြီးလက်ဖြစ်တောင်းလိုက်သည်နှင့်ဖုံတွေတထောင်ထောင်ထွက်လာသည်လမ်းဘေးမှချုံတွင်ကလေးများမှလည်းမြို့လျော်ချောက်တွေကအယောင်အစင်းကင်းမဲ့နေကြ၏သပင်စိမ်းများများအယောင်တွေးဆိုး၍တစ်စက်ကလေးများမရှိလမ်းဘေးတစ်ဖက်တစ်ချက်တွင်သပင်ဆိုး၍သပင်ကလေးများမတွေ့ရမျောချိလိုက်လျှင်ဖြူပြရောက်
Tulu Eain Aok Phe ga Nyi Man Tha Thi Pauk Chi The Rin The Tha Le Shi Thi Myo Nga Yat Si Phain Ne Yauk Thi Ne Ame Thi Myo Thi Chauk Twe Ko Thauk She Phyan Mi Ni Ne Ne Pya Thi Thu Nao Ground Ji Tong Le Long Phi Atet Pyin Tha Bi Manat Lin Thi Ne Se Le Bo Thu Tin Mi Twa Ne Cha Phit Thi Chang Pei Ye Mya Ne Chong Ni Tu Thi Ame Ne Tu Myo Ga Nga Yat Si Tu Myo Thi Lai Yam Ya Thi Nao Do Tu Myo Chang Ma Twa Ni Thi Aphe Ga Tu Ta Go Tu Lu Kain Da Ma Ya Da Ma Ma Phit Si Chin Tu Myo Re Rin English Sa Ta Tu Ti Yam Ya Ma Shi Ta Phit English Chang Ma Twa Yue Tha Thi Myo Dwin Aphe Pa Ma Do Thi Ado Ta Yau Shi Thi A doga, mu ma, yakan, subbanchin, pinny the pit, tu ama, daughter jim pity. A doga lay, tu lo inu, let do let down, kindly a gong lady yaw yadini, a dog pit doga, tu go down happy di. Peru miruga, nyu di, kalisa, zidi kalisa. Yona kada kalisa, ama sabo dapo, bobidi. Tu jau na bo aronga sa do di hu tu go pyo ja di. Seya ji ga tu go tin cha do di hu su ga kiyu tasai tin be di. Sa buen wen na ni li yin ein ma bin kho tin be lai di di. Di lo ne matri ao no ka duin tu di myama pi di tabi lo nuin du di ya ya di. Seya ji ga tu jau atwa kong yu di. Aphe di tu go tu lo je nan za phatta yong lao. Say is a cheap yon of the man dole. You might be the be lonely, Julia yadi, so roca, and all dwadi. When they went that dwadi. You are wrong at selling out the lint, all of you who you get dole. Say I didn't need quat, swim you da jim yagaba, to go jump set ta kindy. Scott, say I jiga scholarship chipsy, sit I mean top and jip say, ya on to Josa be me who so dee. Do pi yue tu yangon takadu tu yau la ke di. Sa cho za ta pi ta chao. Tu ka le wa ta na pa di atwa chao ta chao. Yu ba be da gong du pi tei pan pwe ya ke di. Yangon takadu ma lo yin so ya pi nya do ten pi yue kan ya bi. Tu na nga nya takadu ta ku tu yau twa ke di. Na nga nya takadu ma pa ra ku pwe ya di. Na nga nya takadu rin shi ni zin na nga nya tu te yang ni tu la ta ke di. Nyama bido yanadi kare, tu nangan jatu zanile pala geti. Yango takaru re re, mani mutami now, tu nangan jatu not kautra dadi. Did kautu mu tu di jangam hodo. Nangan yatakadu mia, nanganga puaji miare, when you eat lodo di. To lo miapi, nangan bounce on lu, tu yaketi. Nangan apiku, sono like ha, nangan jada, dinabati. London, New York, Mexico City, Berlin, Roma, Rome, Stockholm, Amsterdam, Moscow, Aten, Tokyo, Delhi, Ankara, Beirut, Oslo. Pensi yu bi di nao tuin no, tu di sani tadami ni mi miya siya na ngan ja duin chi cha di. Pa lo lo ni tu mi ma bi ma trot da ke di ma, ane tong ze jo da bi ko. Yua ma trot da di ga mu, tu te bin cha li bi. Po ya bi ga ro, to to an o da ma we. Che ka mao na di ni ko wang we ko ba ta ga pyo di. Koba ta ma tu nge nge dong a chong toa ni di atoyi ta phi di. Tu ni koba ta di mati miye. Ta ni ma shi di shi la kwa mi tin di. Ni go wengwe mati miye phi di phi. Me ni ngan ni pyo cha di. Ku le che miya bu kwa. Visa ga mna phi an si ma. Mna phi an mna so yin banka gu bian tra ya ma. Po ya di go cha ma ye la. Tu ga phe ko sui myo re kho de lo pho ya bi hu bin kho di phe she re no bru ga ma pho ya bi hu ma kho ja ba pho bi a ba bi u ji bi u le bi sa di bi kho du I ta ywe ko la ywe kho ja di do ya rin kwe ya di mu
ဖို့ရပြေဟုပင်ခေါ်ကြသည်ကျန်းတော့ကျန်းမှာပါတယ်ဒါပေမဲ့အိတ်ရာကတိတ်တော့မထနိုင်တော့ဘူးကွာလူငယ်တဲ့ဆင်းနေလောက်တော့ငါချော်လေးကလေးကမထတော့တာပဲကိုယ်တော်ပိုင်းတည်သွားသလိုဖြစ်သွားတာပေါ့ရောဂါကြောင့်လေဖြတ်လို့ကိုယ်တော်ပိုင်းတည်တာမျိုးတော့မဟုတ်ပါဘူးလဲပြီးအယိုးကျိုးသွားကလေးကမထနိုင်တော့ပဲဖြစ်သွားတာအယိုးပြတ်ဆက်သွားတော့လည်းမထနိုင်တော့ဘူးဒီရွယ်မှာဒီလောက်တော့လည်းရှိမှာပ
ဟုတ်တယ်တောင်ကြီးသေးတာခုလောက်ဆိုကိုးဆယ်ကျော်ရောပေါ့အင်းဟုတ်တယ်ကိုးဆယ်လောက်ကိုးဆယ်လေးလောက်တော့ရှိပြီထင်တယ်သူကဖေတက်ကိုစဉ်းစားပြီးဖြေသည်သူတောင်60တော်တော်ဆုံးပြီဆိုတော့ဖေတက်ဒီကိုးဆယ်လေးကိုးဆယ်ငါးလောက်တော့ရှိလောက်ပြီထင်သည်ဟုတ်သည်ဖေဒီထောင်950ခုတုံမမီနေသည်ဖေဒီ20ရာစုနှစ်ကြီးနေအတူမွေးဖွားလာခဲ့သူဖြစ်သည် ယခုနှစ်ရာစုပင်ကုန်တော်မီကိုယ်စက်လေးနှစ်မှာဒီလောက်ကျန်းမာတာအရှာရာပဲကွာဒါကြောင့်တက်နေစာရင်ကျန်းမာတယ်လို့ပြောတာပေါ့စေးရုံကိုတစ်ခါမှမသွားဘူးစေးတို့ဘာလို့လဲဘာမှမတောက်ဘူးစေးလည်းတစ်ခါမှမထုတ်ဘူးကော်ဖီတို့အိုဗာတင်းတို့ဟောလစ်တို့ဆိုတာလည်းတစ်ခါမှမတောက်ဘူးချော်လဲလို့ထမ်းမင်ကောင်ကစေးစရာနဲ့ခုသူပဲကြက်စီဘေဘီပျောက်သွားတာပဲအယိုးကတော့တိတ်တက်တက်မဆက်မိဘူးပေါ့ကွာ เนเน่ล้วยเนี่ยปอดีรอบแล่นชอกอ่ะแค่ๆสิอ่ะปอดีรอบพ่ออยากพี่ก็บ่เปล่าเป็นปัดเลยแล่นชอกอ่ะแค่เองเลยไม่ชอกเว้ยหนีไล่หยอกหนีไล่หยอกปอกว่ะเด้พ่ออยากพี่รู้หนีไล่ไล่ปုံก็รอเปล่ามะนี่เนี่ยโหลงแก่เลยลิงก็นี่หลอกก็งาเนี่ยต้าฤบะเซ็นตัดจ้ะลูกโดมยุ่มมาหลู่จี้หลุดเด้มะลาบูงาเบมาคี้ตั้วปูลูกเลยเด้งงงงาเราไม่รู้ญุ่มกูไม่อยากตาเตแกนนี้ย่อ ตาบี้คีไม่ตั้วจินดีเด้มะลาบ่าวหมองยาคู่ตัด90จ่อลูกเตียนาดากัดลาบิเมมิ้นเผ่พ่อยาบิเบกูตั้วปูลูกรอตุ่เอ็งเงียงเงียวคิ้นเหยดาเบ้ตั้วปูดาบ่ฮล่ะมิ้นนุงเงงเงก็งาเยซีเงียวตีลายอกเนาะแลมิ้นเมแม่ชวยยิ้มแม่ลายอกน่ะบ่ล่ะงาตีตะหลอกดอพ่อยาบิตุ่ยากะตะช้ายัวกูตั้วน่ะซอลูกตะคามาต่วยแลไม่ต่วยบู จ้าเลยไม่จ้าบูอัตตะโกเสจอยอเนบุกงมาเว้หนีดาเว้เนบุกงสู่รอตุยยวายตุยยวายอมีดีกาละชาชาเสยซวามิหนีรอเซ็งดีกะกะถาตะบုတ်โลตุกองเนรุยอกยุติยะยอกลาดิตรุยวายดิเบรงงามาติเกดิยวามันมะติอะโชกะเปียวรอโกตมะปะพะยาศีตุนาปรณะไตนุเตตระสีเตตระสีเตตาสรี จั่วชีสิงเกเรก็ชิเกติหุโซจาติตะโชกะตะกาวอภิราซาลัทธกะหุโซจาติตะโชกะอนอรทาลัทธะหุโซจาติตะโชกะอลองพยาลัทธกะหุโซจาติตะโชกะเมมาปีโกปิตะชะรุเต็งบีมาหุโซจาติตรุยัวเนปุกงเนปะตะติตะไม้ท่องทาโซยิบามะมะชิปะเสร็จยาซวินนาชีติปะเสร็จยาซวินกะแลอะเมียวๆผิดนิติ โฮชิญาบักกะเปียเปียมีย่าราบายอเล้กว่าท่านมีกงล่ะตูกะตูมัดมีตะลอกอมีโกกောက်ยุ่ยๆมีดิหอบูกว่าท่านมีมงกะโหลดีเอ้อรากะคันสะกงโหบักกะมะจีกงโหญาบักกะพะย้าผู่ๆเล้เนี่ยหากะไถ่มีกงเอริโหบักกะละปั่นกงยวานันเมริกะกงฤจีเว้เนาะ ကုန်းချောက်ကလေးတွေကမူကလေးတွေမှာတီထားလို့ဖြစ်မှာပေါ့တို့နယ်ကချက်ကြားလေးတွေရှိုးကလေးတွေများတယ်မဟုတ်လားပြီးတော့ရိုးကလေးတွေကလည်းအများကြီးကုန်းချောက်ကမူချက်ကြားရှိုးရိုးအော်အော်ဟုတ်ပြီဟုတ်ပြီထိုးဟောဟာရတွေကိုသူမပြောခဲ့မကြားခဲ့ရသည်မှာတော်တော်ကိုကြာသွားပြီဟောရှိနာမှာငကဘောအိုင်ရှိရဲ့ကွာ တို့နေပုကုံးတဝိုင်းမှာရေရှိတဲ့နေရာဆိုလို့အဲ့နကဘောဝိုင်းတနေရာပဲရှိတယ်။သူရေးမှတ်မိတယ်လို့ရှိသည်။သူတို့တွေငငယ်တုန်းကအမေနဲ့မျိုးကငါးရက်စေးတို့သွားရင်နကဘောအိုင်အနီးမှာဖြတ်သွားရသည်။သူမှတ်မိတယ်လို့ဆိုရင်နကဘောအိုင်ဆိုဒီမှာဖြာတစ်ချက်စားလောက်ရှိသည့်ညီညီကုန်းမမို့လေးတစ်ခုဖြစ်ပြီးထုံထိုကုန်းပေးပပလဲရင်
ကောင်းမွန်သည်ကလေးငယ်တိတ်လိုလှုပ်စီလှုပ်စီဖြစ်နေသည်ပိန်သွားလိုက်ဖောင်းသွားလိုက်နှင့်ထိုကုန်းပေါ်သို့တက်လျင်ကြွန်ကြသည်ဟုငငယ်ကကြားဘူးသည်နွားကြီးတကောင်သွားရေးရေးတောက်ရာကြွန်ကြသည်ဖြင့်ဝိုင်းဆွဲတင်ရသည်ဟုတော့ရေးရင်းမှတ်မိသည် ခုကရေရူပါတို့ဝေးကြီးခရရသေးသလားအရင်တော့ကလိုပါပဲကွာညောင်လန်းကုန်းဖုန်ကြီးကြောင်ကကန်ကိုတွားခရရတော့မယ်ရေစီတိုက်ရတာပေါ့လွန်ခဲ့တဲ့၄-၅နှစ်လောက်တုန်းကတော့ဒီနားတဝိုက်မှာဆယ်တခုပိတ်မယ်လို့တိုင်းတာတွားကြဘူးတယ်ဒါပေမဲ့ခုတက်တီတော့ကောင်းထဲမပေါ်သေးပါဘူးသူငငယ်တုန်းကရေစီတွားတိုက်ရသည်ကိုသူရေးရေးမှတ်မိလာသည်အနည်းဆုံး၄-၅မိုင်လောက်တော့ဝေးမည် ဟောဟောဟိုရှိကဟာငကပေါ်အိုင်ပဲအခုသူ့ကိုဝင်ငယ်ကချက်ကားကိုထိုးရက်ပြီးလက်ညှိုးထိုးပြသည်သူ့စိတ်ထဲကကြည်ကျလာတဲ့ဖြစ်ကားပေါ်မှာဆင်းပြီးငကပေါ်အိုင်ဆိုသည့်နေရာကိုသွားကြည့်သည်ဖြားတစ်ချက်စာလောက်ရှိသည့်ကုန်းမြင်းကြီးပျော့ပျော့လေးတစ်ခုသူ့ဘေးပတ်လည်မှရေကနရီစီချက်မှန်မှန်ဖြစ်ထားပွက်နေသည်ဒီနားတဝိုက်မှာရေဆိုလို့ဒါပဲရှိတာမဟုတ်လားနွားတွေကရေငတ်တော့ ခဏခဏနော်နေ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 လို့ချက်စီရောက်ကာထားတာနောက်ကဆင်းလိုက်လာတော့သူ့ကိုဝန်ခွေကပြောသည်ကုန်းမြေမှုမှုကလေးပေးပတ်လေတွင်ခနော်နီခနော်နဲ့နဲ့တိုင်ကလေးတွေစိုက်ပြီးစုကတ်တွေကာထားသည်ဟာလာဟင်းလင်းလွင်တီးကောင်းကြီးတဲ့တွင်ထူးထူးခြားခြားကြည့်စရာဆိုရည်တိတခုတာရှိသည်ချက်ကားလေးသည်လွင်တီးကောင်းကြီးတဲ့ကဖုံထူခြိုက်ပေါ်သည့်လန်တရှော နာယီဝက်ခတ်ဆက်မောင်းလာခဲ့သည့်ခါတွင်ရွာတရွာကိုရေးရေးမြင်ရသည်လမ်းတွင်ထင်းခုပ်ပြန်လာသည့်လင်းများကိုတွေ့ရ၏ဘိုင်စကယ်ဖြင့်မြို့ဘက်သို့သွားနေသူများကိုလည်းမြင်ရသည်ရှေ့ကရွာကနေဘူးကုန်းလားမဟုတ်သေးဘူးကွာအုံနယ်ကုန်းတဝက်ပဲရှိသေးတယ်စပိန်နဲ့လာတဲ့ခရီးတွေဒီမှာနားကြတာပေါ့လမ်းမကြီးသည်အုံနယ်ကုန်းရွာလေးကိုဖြတ်သွားသည် ရွာလေတွင်စာလေးစိုင်လေးတစ်ဆိုင်ရှိသည်လက်ဖက်ရည်ဆိုင်ဖြစ်တော်လဲတိုက်ကားဘီယာဘူးလင်းကားဘူးနှင့် secret တချို့ secret ဘူးတချို့နှင့် backseat ပလင်းချို့ကိုမြင်ရသည်ခေတ္တကပါကြီး၏ရိပ်ရောင်ဆိုး၍ထုံမြတာရှိသည်ချို့ရည်ကလေးပါလီတောက်အောင်မလားဟုသူအကိုဝန်ခွဲကမေးသည်သူကစိတ်ပြက်လက်ပြက်ဖြင့်ခေါင်းကိုဖြင်းညင်းစွာရမ်းပြသည် သူ့ကိုဝန်ခွဲကရွာမလူများကိုကားမောင်းရင်းနှုတ်ဆက်သွားသည်ဖိုးရပြည့်ရဲ့သားကြီးလေရွာကိုလိုက်ပို့တာဟုအော်သွားသည်တို့ရရင်ဘသူကမှသူ့ကိုစိတ်ဝင်စားဟန်မပြချတိကျဟန်လည်းမတူနောက်ပေါက်တွေကမင်းကိုဘယ်တိကြတော့မလဲဖိုးရပြည့်ကိုတော့တိကြတာပေါ့စိတ်ထဲတွင်ဖြစ်ပျက်နေသည်ကိုတိတိနဲ့သူ့ကိုဝန်ခွဲကပြောသည် ငါနဲ့ရွယ်တူတွေတိတ်ကြံတော့မှာမဟုတ်ဘူးထင်တယ်ဟောဟိုမြောက်ပိုင်းကမက်မက်စင်တားလေးဟာလေကွာတောင်းရွှေလာတောင်းငွေလာတို့နဲ့ရွာဦးเจ้าမှာဂွေးသီးတော်တော်ပြစ်ကြတာလေတောင်းရွှေကွာကိုပြက်ပြီးသေးတာကြားလာပြီတို့နဲ့ရွယ်တူဆိုလို့ရွာမှာတရားမှမရှိတော့ဘူးတောကလူတွေငငယ်နဲ့တည်သွားကြတာပဲကွာတချို့ကလည်းတည့်ရဲ့တကြီးကိုပြောင်းသွားကြပြီငါသာငါမိမေဖွားတော့ရဲ့လက်ငုတ်ကလေးတွေရှိလို့ ညနယ်နေနေလို့ပြင်ပြန်ရောက်နေတာဘယ်သူမှမရှိကြတော့ဘူးနောက်ပေါက်တွေကြီးပဲဒီရွာကဘဲမှမသွားတဲ့အတူအသက်ရှည်တဲ့အတူဆိုလို့ဖိုးရပြေးပဲရှိတော့တယ်ဒါကြောင့်သူကတော့ဒီရွာနီးချုပ်ဆက်မှာမသိတဲ့လူမရှိဘူးတကယ်နေဘူးကုန်းသားစစ်စစ်ဇာတိသားစစ်စစ်သူဒီဘာမှမပြောတော့ပဲသူ့အဖေဖိုးရပြေးဤငငယ်ကရုပ်ပုံကိုစိတ်ထဲတွင်ပြန်၍စဉ်းစားနေသည် မေနေဖေဒီနေဘူးကုန်းစာတိစစ်စစ်တွေဖြစ်ကြသည်သူ့ဖေဤအဖေသူ့ဖိုးသည်မြန်မာပြည်နဲ့ထက်ကတွေ့တောက်ကြီးဖြစ်သည်ဟုပြောသင်ကြပူသည်ပါရောမူရိခါတွင်တမ္မထွက်ပြေးလာပြီးနေဘူးကုန်းတို့ရောက်လာကနေဘူးကုန်းအနီးတဝိုက်ရွာတရာမှသူ့ဖွားနှင့်အကြောင်းပါ၍တောင်းရလုပ်သည်သူ့ဖိုးတွင်သူ့ဖိုးသည်ရွာတွင်ကြီးပွားလာကကုံရောင်းဝယ်လုပ်ရင်းမြန်မာပြည်အခြေညာတို့ခီးတော်ပူသည်ဟုဆိုသည် သူဖေကြတော့နေဘူးကုန်းမှာမွေးပြီးနေဘူးကုန်းမှာပင်နေနေသည်သူကြတော့နိုင်ငံသားအနှံ့ရှောက်ရောက်ပြီးနိုင်ငံသားမှာပင်အခြေကျနေသည်သူ့ဖိုးဤခီးသွားလိုသည့်ဗီဇာသည်
ตุละแท้တွင်ပြန်ပေါ်လာသလားတော့မပြောတတ်အေးရှေ့ကဟာနေပကုန်းမယ်ပထမမွေးချောက်ချောက်ဖြစ်နေသောမကြီးပင်အုပ်အုပ်ကိုမြင်ရသည်မဟာယန္တရိုင်းဖြစ်ဖြစ်နှင့်ရွာဥစေသည်ဖုန်ကြီးချောင်းဖုန်တွေလင်းလင်းကပ်သည်ဖြစ်ဆင်းရမပေါ်တော့သောသံပြတတ်ပင်နံများထို့နောက်အင်းများတချို့ကတမုန်နေတချို့ကထန်းလက်မုန်နေ ရကန်းသံများကိုခဝွေဝေးမှကြာရသည်မြို့မှသူတို့ထွက်လာတော့ကမနက်၈နာရီယခု၁၀နာရီကျော်နေနေပြီတကယ်တော့ဒီခီးသည်ညနေကျော်တောရမီခီးမဟုတ်မြို့တော်ကြီးများတွေကဆိုရင်အလွန်ဆုံးနာရီဝန်းနေ့ရောက်နိုင်သည်သူတို့ချက်ကားလေးသည်ရွာနယ်လမ်းမအတိုင်းဝင်လာခဲ့သည်သူငငယ်တုန်းကလိုပင်အိမ်ချစ်ခြံစည်းရိုးမှာတစောင်းပြတ်တဲ့များပင်ဖြစ်သည်အချို့အိမ်များမှာမူဝါဝင်းထရန်ကားသည် ရင်တို့မှာအတော်တန်တက်နိုင်သောအင်များဖြစ်ဟန်သူသည်ရကန်းဆက်မောင်းသောမော်တာတန်ကိုကြားရသည်ဖိုးရပြေးတားကြီးလာပို့တာဟေ့အကိုဝန်းဝဲကသူ့ကိုနှုတ်ဆက်သောအတိမိတ်ဆွေများကိုပြန်၍ဩသည်သူတို့သည်သူ့ကိုထူးဆန်းတပွဲလှမ်းကြည့်ကြတော်လဲစိတ်ဝင်စားဟန်လှိုက်လဲဖော်၍ဟန်မပြကြသူ့ကိုဝန်းဝဲကသာတရင်တနည်းနှုတ်ဆက်ကြသည် သူ့ကိုထမသူ့စီတို့ရောက်လာသည်နှင့်အေးဆက်ဝေးကွာတော်ကြသည်ဟုသူခံစားရသည်ချက်ကားသည်ဝင်းကားတိုင်မြင့်မြင့်ကြီးနှစ်တိုင်ဆိုင်ထားသောဝင်းတဲ့တို့ဝင်လိုက်သည်သူငငယ်ကနေခဲ့သည့်အိမ်အရင်လိုပါပဲဘာမှပြောင်းလဲခြင်းမရှိသူ့မိုးတီပင်လင်းသူငငယ်ကသူ့မိုးပင်ထင်သည်တောက်ပပြောင်းလဲခြင်းမရှိ ပြင်းအောင်အင်းတွင်ရေနံတုတ်ထားခြင်းမရှိဖြော်လျက်အင်းဝင်းထဲဝင်သည်ရာဝင်းအိုးကြီးတွေလင်းကားခြောက်လုံးကိုတွေ့ရသည်ရေလောင်ထားသည့်အိုးကြီးများဟုနောင်နယ်မှသိရသည်အင်းဝင်းတွင်သူငယ်ငယ်ကမရှိခဲ့သောဆယ်နှစ်ရာသီပင်သုံးလေးပင်နှင့်တရုတ်မကြီးပင်နှစ်ပင်သုံးပင်ကိုတွေ့ရသည်နောက်ဘက်နားတွင်အစ်စ်စောက်ထားဟန်သူသည့်ယုံကြည်တယုံကိုတွေ့ရသည်နောက်မှတည်သည့်စီစက်ကလေးဖြစ်သည်ဟုဆိုသည် ဟဲ့တိုးတိုးတို့မမိုးတို့နင်တို့ဦးကြီးနိုင်ငံသားနိုင်ငံသားကြီးလာတယ်သူ့ကိုကြောင်ကြည့်နေသည့်20ကျော်အစိတ်ရွယ်ကောင်မလေးနှစ်ယောက်ကိုသူ့ကိုဝန်ငယ်ကလှမ်းဩသည်ထင်တော့ထင်သာပဲသူပါတယ်လို့ကြည့်နေတာအမေဘယ်တော့မှမြင်ဘူးလို့လေနင်တို့မမွေးငယ်ငယ်ကနိုင်ငံသားရောက်နေတယ်လို့အကိုဝန်ကပြောသည်တခါကဘိုးမနဲ့ကလေးနဲ့ရိုက်ထားတဲ့ဓာတ်ပုံလေဦးကြီးတို့အိမ်မှာမြင်မှုသားပဲ ပြီးတော့အမေနဲ့လဲတူတလူလူပဲထိုခါကြမှာပင်ထိုသူငယ်မများသည်သူညီမကြီးသမီးများဖြစ်ကြောင်းသူသိလာရသည်ဖေနှင့်အမေဆုံးပြီးသူတို့အဖိုးဖိုးရပြင်းနေအတူအိမ်လုံးငန်းအိမ်လုံးငန်းများကိုသူတို့ပင်ဦးစီးနေခြင်းဖြစ်သည်ဟုသူကိုဝန်ငယ်ကပြောပြသည်ဖိုးရပြေးကောရှိတယ်စောစောကလည်းထမ်းပင်မြင့်စားခြင်းနဲ့ဆိုလို့ထောင်းပြီးကြွေးရသည်တဲ့စားဖို့စားနိုင်လို့လားဖိုးကြီးအိုက အားသာပြေယုံဝါနိုင်တော့တာပါ။တွားလည်းမရှိတော့ဘူး။နည်းနည်းဝါပြီးတော့ရေကလေးကိုမြူချပြီးအဖက်ကိုထွေးပစ်တာပေါ့။သူဒီသူ့တွင်သူတွေဒီမတွေဘယ်နဲ့ရောက်ရှိဒီကိုသူမသိ။ထို့ကြောင့်သူတို့အတွက်လည်းဘာလက်ဆောင်ပစ္စည်းမှပါမလား။အဖိုးကြီးအိတ်နေသလား။ဘယ်မှာလဲဟုမေးသည်။အိတ်ပါဘူး။လဲနေတယ်ထင်တယ်။အောက်ထပ်မှာလေ။အဖိုးတက်ကိုမတက်တာဆယ်နှစ်လောက်ရှိပြီ။အိမ်အောက်ထပ်မှာပဲသူ့အတွက်ဂရ
Kaiwin, a poo di, Nimangu, lay a cobby, do go to candy. Papi, Nigau yella, geno bata ma. Tibarequa, mean tango, wagey grega jara. Poo di, Messigo, lawapi gabi, nama bala do go chidi. Do go di la papi. Do the green zone in tiny. Ni mari gap yomi bure, go wangaga, lagabiadi. Duga po o yi joni de gwedi la mauna pago so gandi. Chin su niro po gio nandi nakaunero biwenai. Po o di dugo de chija gibina neng em yana wintain doga. Nama mohala. Dug nen em yego koi po ga midi. Tona tunyanadi sozoga lobe a po deo yi. Wene nyunge di atwingo. Pien saundo hadi.
ยอเยยฤอาคงนี้ดอเมญนาอตาสัญญาติงเงเงดงกะหลูชวนแลนจินตะจั่วจินสาติอมูยารุโกพอปะไหนซวนไม่ใช่จาตออะละกาทุกข์ชาลุลาเรกวยอโพอูกาโทมยาตาเปียวติยาบาเรเพเพนี่กาวเนนอตูกาโทมยาตาเปียวไหนติโทเปลี่ยนเลตรุเนี่ยวจารินจ้อเสียสกามะชิตรุเนี่ยวสะลงติจ้วงเกดอ ยีเวดอเตกะเจ้าหยามยาดีฎัพพงฮองตะคุบอมาโยปုံยาลูมีเมนเปี่ยวเป็ดกุนจาบีโทเจ้าหยามยาดีเวกวาดอฉิงกาละชาทะเพอโพอีโอมินดอมัญญันรินมีเมนจากุมีเวกวาดอดีตาชาทะเพตุมัญญันรินเลมงวาซาปุณีดีมีเมนชิยวันตามาโพอูกาโทมยาตาเปียวดี ထိုစကားများကိုပြောပြီးတဲ့နောက်တွင်မူသူတို့နှစ်ယောက်ဖို့ပြောစရာစကားကုန်သွားသည်ပြောစရာအကြောင်းဘာအရာဘာမှမရှိတော့အဖပြေနိုင်ငံသားတို့ဘာလို့မလိုက်ချင်ဘူးလားမလိုက်ချင်မှဘူးငါဒီလိုပဲနေလာတာပဲနိုင်ငံသားမပြောနဲ့အဖိုးအိုကနေဘူးကောင်းကဘယ်ကိုမှမသွားဘူးခုဆိုရင်တခြားကိုမပြောနဲ့အိမ်ဝင်းနေတော်မရောက်ဘူးအိမ်မော်မရောက်တာရောဝင်းနေမရောက်တာရောကြားလာပြီ ဒီကလေးမောင်မပဲနေနေတာဆင်းနှစ်ရှိပြီအဲအဖိုးအိုကြီးကအိမ်နာသွားတာကိုတော့ရှက်တယ်ရှက်တယ်ဂရင်နဲ့အိမ်နာကိုပဲကူတော့တယ်ဟုညီမတွေကပြောသည်သူဒီအဖိုးအိုကိုထိုင်၍ကြတော့သည်သူတွင်အစင်းနဲ့ပါလာသည့်ကနန်းငါးလုံးအေးအတွက်ရှိငွေဆက်ကူတစ်ထုပ်ကိုရှေ့တွင်ချသည်သူမတွေကသူ့ကိုထမင်းကျွေးမိပြုသည်သူမစားနိုင်ဒီလိုထမင်းဟင်းကိုစားခြင်းမရှိ ယနေ့ညနေတွင်လေရင်ရှိရာမြို့ကိုအမိပြန်ပြီးရန်ကုန်တို့လေရင်စီရာမြို့နောက်တနေ့မနက်စောစောတွင်နိုင်ငံသားတို့ထွက်ရမည်နေပူကုန်းမှဂျက်ဆက်လူအဖွဲ့စီတို့တန်ဝင်ရမည်သူကိုဝန်ခဲကအားလုံးကိုအဟင်းနှုတ်ဆက်ကဖိုးရပြည်သားနိုင်ငံသားသားဟုမိတ်ဆက်ပေးသည်သူတို့အားလုံးသည်ဖိုးရပြည်ကိုတည်ကြသည်သူကိုမသိစူဇန်ဝေကွာသောအကြည့်များဖြစ်တာကြည့်နေကြသည်နေပူကုန်းနှင့် သူကေဟာရှိရာဖလော်ရီဒါသည်ဝေးကွာခြားသလိုခြားနားသလိုသူနှင့်နေပူကုန်းသားများလည်းဝေးကွာခြားနားနေကြသည်နေပူကုန်းသားများမပြောနှင့်သူနှင့်သူဖေတီပင်လျင်ပြောစရာစကားမရှိရင်းနှီးကြွဝင်ခြင်းမရှိဘဲဝေးကွာခြားနားနေသည်ဟုခံစားရသည်ဒီတစ်ချိန်သည်အသက် 30 အတွင်းအဖေနှင့်ပထမဆုံးချိန်တွေ့ခြင်းဖြစ်ဖို့လည်သေးကြသည်နေပူကုန်းမှသူတို့ ချကားလေးထွက်လာသည့်အခါတွင်မွန်တဲ့ချိန်နေမိသည်သူတို့ကောင်းပေါ်တက်တဲ့လူရောက်နေသည်မြတ်တန်တဲ့ဒီဝတ္ထုတွေအားလုံးတော့မဆိုးပါဘူး Globalization, Internet သုံးလို့ရတဲ့ခေတ်မှာကျမတို့ဟာမိသားစုတွေဟာမြန်မာပြည်မှာရှိတော့ဒီဝတ္ထုတွေအားလုံးတော့မဆိုးပါဘူးဒါပေမဲ့ နိုင်ငံသားရောက်နေတဲ့လူတွေပုံမှာလဲမိဘတွေနဲ့ပြောစရာစကားမရှိဆိုတော့ဟာမှာတော်တော်လေးတော့တိုက်ဆိုင်စွာကိုကျင်လေရတဲ့ပတ်ဝန်းကျင်နဲ့မိဘတွေနဲ့ခြောက်တော့ကျွန်မဒီဝတ္ထုလေးကကျွန်မအရင်ခံစားရပါတယ်ဒါကြောင့်ဖျက်ပြဖြစ်တယ်ပေါ့နော်အမ်စင်မပြေမြူများရှင်အဲကျွန်မအတန်မနှမျိုးစရာရှင်လဲခွင့်လို့ပေးပါဦးနော်ကျေးဇူးတင်ပါတယ် ဒီတော့တွင်မှာစိတ်ဒီအနောက်ရှက်တဲ့စိတ်ဆင်းရဲစရာတွေဖြစ်ခဲ့ရင်အမြန်ဆုံးပြေပြောက်ပါစေနားထောင်သူအပေါင်းကျမတို့ရဲ့တော်လန်ရေးမိသားစုအပေါင်းလုံခြုံစွာနဲ့အေးချမ်းကြပါစေဆုတောင်းပေးပါတယ်နော်နောက်တစ်ခါကျရင်ပြန်ဆုံကြပါဦးမယ်နော်